အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါတော့အပြိုကြီးထင်နေရဆိုရဲဇလန်းကိုတင်ဆက်ပေးပါပါဇလန်းကိုမတင်ဆက်ခင်ချန်နယ်ကိုလိုက်ခင် စေတနာထားပြီးလောက်တယ်အဲဒါကြောင့်သူကကျွန်တော့ကိုသူများရဲ့ထွက်ဖို့သဘောကြတယ်နောက်ငယ်သားတွေပေါ်လဲညတာတယ်စိတ်ရောကတယောက်မှတွေထဲမှာတော့စိတ်ကောင်းရှိဆုံးကျွန်တော်ကလည်းသူတို့လိုစိတ်ရုံကအဆောင်မနေရလေကျွန်တော်ကသုံးလွာသူကနှစ်လွာသူတို့ကတော့တယောက်တစ်ခန့်ရတယ်ကျွန်တော်တို့ကတော့နှစ်ယောက်တစ်ခန့်နေရတယ်ကျွန်တော်လည်းလှုပ်တယ်လေးချောက်လာလောက်ရလာတော့သူနဲ့အတော်ရင်းနေလာတယ်ရှော့ပင်ထွက်တာပြင်သွ
ตัวเจ้าคู่เจ้าหนุ่ยพี่เบี้ยจ่ายเดี๋ยวเจ้าตัวไม่มาเช็ดตัวสิละเขาชีบาร์เลยพาพี่เลยจ่ายไปละยี่สิบเจ็ดจ้าเอ็นนั่นเองเราดูชีวิตถ้าสมมติว่าเจ้าตัวละอ๋อมาเลยเอ็นเอาพี่บุษรามเลยอุลีกูไปกับพ่อมาไม่เปลี่ยนสังเดียร์ที่แคมป์สองเนี่ยที่รับบ่เจ้าหน้าเลี้ยงเจ้าหน้าบ่เอลี่เขาตัวเลี้ยงเขาไปเลยอามารู้ดวงอะไรที่รู้เป็นเมียอยู่ไรจ่ายทำไมสิบ่ายเช่นนี้จะเนี่ยสิเขาเลยอยากรู้ตัวเลี
မှာရဲ့ကျွန်တော်အမအကိုပြုတ်ကြီးနေတာရပါတယ်အောင်ရဲ့ဘဝဆိုတာဒီလိုပါပဲခုဖြစ်ချင်တဲ့ဘယ်ဖြစ်ပါမလဲစိတ်မကောင်းစရာတွေတွေးနေပါနဲ့အမရဲ့အော်ဒါနဲ့ကျွန်တော်တို့ကုမ္ပဏီရဲ့စစ်စေးဖွဲ့ကဘယ်တော့လဲဒီလကုန်လာမဲအောင်ရဲ့မနေ့ပြန်စားပြီးစားရစားတဲ့နေပြင်ဆင်ထားရမယ်နော်ဟုတ်ကဲ့ပါမဒီအပိုင်းချိန်ဖို့ဆက်ရမယ်နော်ဟုတ်ရပါတယ်မဒီလိုနဲ့သူနဲ့ကျွန်တော်ရုံမှလှုပ်တွေရှုပ်နေလိုက်တာလကုန်လို့စစ်စေးဖွဲ့တွေပြန်သွားမှာပဲနားရတော့တယ်အဲ့ဒီညမှာပဲကုမ္ပဏီကစစ်စေးအောင်မြင်တဲ့ထိမ့်မနဲ့ညစာစားပွဲပြုလုပ်တယ်ညစာစားပွဲမှာလည်းတိတူထုံစံတိုင်းဘီယာရီတောင်ကမ်ပိတ်တွေလုံးနဲ့တော်တော်လေးကောင်းနေကြတော့အဲ့ဒီမှာပါတဲ့တီယိုကြီးတွေကတော့ညစာစားပွဲပြီးမှ KTV ကိုဆက်တိုးကြတယ်ကျွန်တော်ကတော့တော်တော်လေးကောင်းနေရတယ်မလိုက်ဖြစ်ဘူးတီယိုမတွေဖွဲ့ကလည်းမိသားစုကာရာဂွေဆိုင်ကိုဆက်သွားကြတယ်နောက်ရဲ့အလုပ်ပိတ်တာ ਉਹ ကျွန်တော်နဲ့စီနီယာမမပဲပြန်လာကြတယ်သူလည်းပင်ပန်းထားတဲ့တန်းကြောင်တောက်လိုက်တာတော်တော်မူးနေပုံပဲအပြန်လမ်းမှာနှထင်တွင်နှိပ်ပေးထားရတယ်ခေါင်းပေါ်ကစဉ်ကနေတော့ဟမ်ဆောင်းနိုင်တော့အန်ချတော့တာပဲသူ့ကိုပေါ်မှာမကကျွန်တော်ပေါ်မှာပါပေးကုန်တော့တယ်ကျွန်တော်လည်းသူ့လက်ကိုကျွန်တော်ပခုံးပေါ်တွဲတင်ပြီးသူခန်းထဲကိုပို့ပေးရတယ်အဲ့ဒီချိန်မှာသူ့နှုတ်အီဂျီတွေကကျွန်တော်စိတ်ကိုဆွနေတယ်လို့ပဲဒါပေမဲ့လည်းကိုစီနီယာဆိုတော့စိတ်ကိုတင်ပြီးမေးဖြောက်ထားရတယ်သူ့ခန်းထဲရောက်တော့သူ့ကိုခုံးပေါ်မိထိုင်ခိုင်းပြီးကျွန်တော်ဖုန်းနဲ့ပတ်စံကြီးကိုစပွဲပေါ်တင်ပြီးတာဝါလိုက်ရှာရင်ရင်းညှစ်မျက်နှာတွေပခုံးတွေလက်တွေတန်းရှင်းလုပ်ပေးလိုက်တယ်ပြီးတော့ရေခဲတက်တာတဲ့တက်မြာတိကိုအရင်ညှစ်တကြားနည်းနည်းထည့်ပြီးဖြောတိုက်လိုက်တယ်အဲ့ဒီတော့မှနည်းနည်းလေးလန်းလာတယ်အဲ့ဒီတော့မှအမကျွန်တော်အခန်းပြန်ပြီးတန်းရှင်းလုပ်လိုက်အောင်မယ်နော်လို့လောတာရှင်ကျွန်တော်လန့်ခေါ်လိုက်နော်โอเคအောင်ကျေးဇူးတင်ပါတယ်နော်ဟုတ်ရပါတယ်အမဆိုပြီးပြန်လာလိုက်တယ်အခန်းရောက်တော့တကားဖွင့်ပြီးကြည့်လိုက်တော့အခန်းပေါ်ကလည်းမရှိဒါနဲ့အင်ဂျီပေါင်းပြီးတချို့ပြီးရေချိုးကန်နဲ့ဝင်ရေပန်းဖွင့်ပြီးရေချိုးလိုက်တော့စက်ပြားတိုင်းနဲ့လက်ကလီးစီကိုရောက်သွားပြီးဆော့ဆော့အထိခဲ့တဲ့တရုတ်မိုင်နှုတ်အီဂျီတွေကိုတတိယပြီးလီးတောင်လာတော့ကျွန်တော်လည်းလက်နဲ့နှစ်ချက်သုံးချက်လောက်တိုက်ပြီးပြီးမှဩကားကြည့်ရင်ထုမယ်ဆိုပြီးရေချိုးတော့လက်စားတပြီးပြင်ထွက်လိုက်တော့တယ်အခန်းပေါ်လည်းမရှိတော့ကျွန်တော်လည်းတပတ်တော်မှာပတ်ပဲထွက်လာခဲ့။အဲ့ဒီမှာတေယုံမတကားဖွင့်ပြီးအခန်းထဲကိုဝင်လာပြီးအာ sorry အမအေးရပါတယ်အောင်ဖုန်းနဲ့ပတ်ဆိုင်ရင်မိနေလို့လာဖို့လား။အာနာလိုက်တာမရဲ့ရပါတယ်ကွဲလို့ပြောရင်ပြီးတော့မှတတိယပြီးအမခဏထိုင်အောင်နော်ကျွန်တော်အင်ဂျီလဲလိုက်အောင်မဲဆိုပြီးအခန်းထဲဝင်ကဖုန်းပြီးတော့ဝေးဆက်ကြအင်ဂျီဝင်ပြီးအပြင်ထွက်လာခဲ့။အမရဲ့ကျွန်တော်လာယူမှာပေါ့ရပါတယ်အောင်ရဲ့မင်းပြုစုပြီးလို့အမလည်းတော်တော်လေးသက်သာနေပါပြီ။အမဆော့ဆော့ကတကားခောက်သေးတယ်။အောင်မကြလို့တကားကိုတွန်းကြည့်လိုက်တော့ပွင့်နေတာတွေ့လို့ဝင်လာတာအမကလည်းရှက်စရာကြီးဗျာအမေဒီကရှက်ရမှာလေအမကလည်းကဲဆရာရှက်မနေနဲ့တော့နော်အမခံအောင်ပြန်တော့မယ်မအေးချင်သေးရင်အမခံအောင်လာခဲ့လေစကားပြောတာပေါ့ဟုတ်အမလာခဲ့မယ်ခုတော့မလာနဲ့ဘူးအမရေချိုးလာအောင်ဒီလိုနဲ့ခဏကြာတော့ကျွန်တော်သူ့ခန်းတကားခောက်လိုက်တယ်သူ့အောင်ဖွင့်ထားတယ်ဝင်ခဲ့လေဟုတ်မှဆိုပြီးဝင်လိုက်တော့ကျွန်တော်မင်းသက်သွားမိတယ်တေယုံမရဲ့ကိုပေါ်မှာတပတ်တပတ်ပတ်ထားပြီးနောက်တစ်ထိုင်နဲ့ခေါင်းတုံနေအဲ့ဒါနဲ့ကျွန်တော်လည်းသူ့ခရင်ပေါ်တထိုင်ပြီးသူ့ရဲ့မပေါ့တဘောဖြစ်နေဖိအီးတွေနှုတ်ကြီးတွေချစ်နေမိတယ်သူကဟဲ့ဘာကြည့်နေရလဲလူအရေးလဲပြောသွားပါဦးမယ်အမအလှလို့ပါအဲတို့ကအဝူပါနော်အောက်ရည်စားလောက်တော့ဘဲလာပါမလဲတမျိုးစီပေါ့အမပိုတောက်နေဆိုပြီးမတည့်ရပြီသူ့ကိုဖက်လိုက်တယ်ကျွန်တော်စိတ်တွေထိတ်လို့မရတော့အမရဲ့ကျွန်တော်ချစ်ခွင့်ပေးပါနော်ဆိုပြီးသူ့နဲ့ခန်းအောင်နန်းလိုက်တယ်သူကလည်းပြန်နန်းတယ်အဲ့လိုနန်းရနေသူ့ရဲ့ရင်ဘက်မှာပတ်ထားတဲ့တပတ်ကိုဖြီးပြီးသူ့နှုတ်ကိုနှဲလိုက်တော့တယ်နှုတ်သေးကောင်းလို့ခြေပေးလိုက်တော့
ဘလို့လုံနေရလဲချစ်လို့ပါမာရဲ့ကျွန်တော်နှုတ်ဆိုပေးမယ်နော်ကျွန်တော်လည်းနှုတ်ဆိုရင်ဘောင်းမီနဲ့အင်ဂျီကိုချုပ်ကျွန်တော်လေးကလည်းတဟောင်းထောင်းမှတ်နေရပဲအမကျွန်တော်လေးကိုကင်ထားနော်အကြီးကြီးပဲကွအမဖုတ်ကိုကျွန်တော်ရက်ပေးမယ်နော်အိုးမလုပ်ပါနဲ့ကွမကောင်းပါအမလည်းရက်ခံကြည့်ပါဦးပြီးမှကောင်းမှန်းသိသွားမယ်ကဲအမကလေးပေါ်မှာပက်လက်လက်ပြီးပေါင်ကားထားနော်ကျွန်တော်ဆရက်ပြီးဘလို့ရင်းမြန်လှုပ်နေရလဲအောင်ရဲ့ကောင်းလိုက်တာဆိုပြီးကျွန်တော်စပင်းတွေဆွဲပြီးမျက်နှာကိုသူ့အဖုတ်နဲ့အတင်းကတ်တော့တယ်ကျွန်တော်လဲရှာတော့ပုတ်တဲ့ဝင်းနေတမြဝင်အောင်ထိုးပြီးမှွေပေးနေလိုက်တယ်သူလည်းမရတော့ဘူးပြီးကျင်လာပြီဆိုပြီးတော့ဆောက်ရည်တွေပန်းထုတ်လိုက်တော့တယ်ကျွန်တော်လဲသူ့ဆောက်ရည်တွေကိုပြောင်းရက်ပြီးတော့လိုဘူးပြင်တော့တယ်လီးကိုဖုတ်ပေါ်မှာတည်ပြီးလီးကိုရှေ့ထုံးတော့ငယ်လှုပ်ပေးနေသူစိတ်ကိုဆော့လိုက်တယ်သူလဲအမမနေနိုင်တော့ဘူးအောင်ရလိုပါတော့အမကိုတက်နေရလားအမလည်းအဲ့ဒါဆိုလိုပြီနော်ဆိုပြီးတော့အာရပါရလိုပါတော့တယ်အမလိုမခံရကြပြီအောင်နားတယ်အမလည်းခဏလေးအောက်ခံမှဆိုပြီးတော့တပွဲလောက်ဝင်နေတဲ့လီကိုထပ်သွင်းလိုက်တယ်။ကောင်းတယ်အမရေတွေလည်းရွှဲလာပြီးကျွန်တော်လို့တော့မယ်နော်ဆိုပြီးတော့ဟုတ်ကဲ့အမလည်းကြိုက်တယ်အမဖုတ်ကြည့်လို့လို့တအားကောင်းတယ်အမကရင်ဆောင်မှလေးဖက်ထောက်ပြီးကျွန်တော်နောက်ကနေမတည့်ရအားရပါရစောင့်ပေးမယ်။အင်းကုန်းပေးမယ်လေရောဟုတ်ပြီအမခါလေးကိုနည်းနည်းကောက်ပေးဒီလိုလားဟုတ်တယ်မကျွန်တော်လို့ပြီနော်အမပြီးတော့မယ်ကျွန်တော်ပြီးတော့မယ်ဆိုပြီးတော့အပြင်မှာပြီးရမလားမပြီးနဲ့အောင်အောက်လေးရေတွေကိုအမဖုတ်ထဲမှာပဲပန်းပေးနော်အဲ့လိုနဲ့ပဲပြီးလိုက်တော့တယ်ပြီးတော့လေရည်တွေကိုတိုးမဖုတ်တယ်ပန်းထက်ပြီးသူ့ကိုယ်ပေါ်မှာမိတ်နေလိုက်တယ်တော်တော်လေးကြာတော့မှဖဲအောင်အောင်ရေးစိတ်ကက်ကက်နဲ့ရေးဆေးအောင်မယ်အမကောင်းလားအေးအရင်ကောင်းတာပဲအောင်ရေးနောက်ညရည်လည်းအမကိုလုံးမယ်နော်အေးလို့လေရောဘသူမှတော့သိလို့မဖြစ်ဘူးနော်အင်းမအမရဲ့ကျွန်တော်နားလေပါတယ်ကဲလာဒါရေးသွားစေးမယ်ဟုတ်မရေချိုးကက်နဲ့ရောက်တော့လေးကိုဆက်ပြနဲ့တေချာတိုက်ပေးတယ်ပြီးတော့လေးကိုတေချာဆုပ်ပေးတယ်သူ့ဘက်စတဲ့မှာတချီပြီးပြီးလေရီတွေကိုမြို့ချခိုင်းလိုက်တယ်။နောက်တော့ဂရင်ပေါ်မှာမိုးလင်းတဲ့တိလေးစီထက်လို့ဖြစ်တယ်။အဲ့လိုနဲ့6လလောက်ကောင်းကောင်းလို့လိုက်ရင်သူ့နိုင်ငံကိုသူပြန်သွားပါတော့တယ်။ဟုတ်ကဲ့ပါဇလန်ကတော့ဒီမှာပဲပြီးသွားပါပြီ။